Yango Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ကနေဒီနေ့တင်ဆက်ပေးမှာကတော့ Facebook ကုမ္ပဏီကနေပြီးတော့အသစ်ထုတ်လာတဲ့ Thread account ရှောင်လေးပါဒါကြောင့်မို့လို့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစအဆုံးတစ်ချက်လေးကြည့်လိုက်ရအောင်ခင်ဗျာပထမဆုံးအနေနဲ့ Play Store ထဲကိုဝင်လိုက်ပါပြီးရင်တော့ Thread လို့ရေးပြီးတော့ရှာလိုက်ပါပြီးရင်တော့ဒီအောက်မှာရှိတဲ့ရှာဆိုတဲ့ application လေးကို download ဆွဲပေးလိုက်ပါ download ဆွဲပြီးတော့နော်အဲ့ဒီထဲကိုဝင်ပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါကျွန်တော်တို့ရဲ့ Yango Insight Channel လေးကို subscribe လေးမနှိပ်ရသေးရင်လည်းနှိပ်ပေးထားခဲ့ကြပါအောင်ခင်ဗျာဒီ application လေးကိုသုံးမယ်ဆိုရင်တော့အကောင့်အသစ်ရှောက်ပြီးတော့သုံးလို့မရပါဘူးအရင်ကရှောက်ပြီးသားဖြစ်တဲ့ Instagram အကောင့်ကိုဒီမှာထည့်ပြီးတော့မှ login ဝင်ရမှာဖြစ်ပါတယ်Instagram အကောင့်မရှိရင်တော့သုံးလို့ရမှာမဟုတ်ပါဘူးဒီတော့ကျွန်တော်တို့ရဲ့ Instagram အကောင့်နဲ့ password ကိုဒီမှာထည့်ပေးလိုက်ပါမယ်ပြီးရင်တော့အဲ့ဒီအောက်မှာရှိတဲ့ login ကိုနှိပ်ပေးလိုက်ပါဒီမှာဆိုရင်တော့ကျွန်တော်တို့ရဲ့ Instagram အကောင့်လေးပေါ်လာပါတယ်အဲ့ဒီအောက်မှာရှိတဲ့ save ကိုနှိပ်လိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါဒီညမှာကျွန်တော်တို့ရဲ့ Instagram အကောင့်ရဲ့နာမည်နဲ့ဒီအကောင့်လေးပေါ်လာပါတယ်အဲ့ဒီကိုသုံးမယ်ဆိုရင်တော့အဲ့ဒီအောက်မှာရှိတဲ့ import from Instagram ဆိုတာလေးကိုနှိပ်လိုက်ပါဒီမှာဆိုရင်တော့ကျွန်တော်တို့ရဲ့ Instagram က profile ပုံလေးပေါ်လာပါတယ်အဲ့ဒီအောက်မှာရှိတဲ့ continue တွေကိုနှိပ်ပေးလိုက်ပါ continue ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါဒီမှာရှိတဲ့ဟာတွေကတော့ကျွန်တော်တို့ Instagram မှာတုန်းက follow လုပ်ခဲ့တဲ့ account တွေဖြစ်ပါတယ်ပြီးရင်တော့အပေါ်မှာရှိတဲ့အများလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့အောက်ဆုံးမှာရှိတဲ့ join thread ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါဒါဆိုရင်တော့စပြီးတော့သုံးလို့ရပါပြီဒီတော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းနိုင်ရှင်းဖြစ်ဖြစ်နောက်တစ်သိချင်တဲ့အကြောင်းအရာလေးပဲရှင်းဖြစ်ဖြစ်ဆော်တဲ့ comment လေးထဲမှာရေးပေးခဲ့လို့ရပါတယ်နောက်နေ့ဒီမှာလည်းလူမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေအောင်ပါမို့ကျွန်တော်တို့ရဲ့ channel လေးကို subscribe လေးမလုပ်သေးလို့ရှိရင်လည်းနေပေးထားခဲ့ကြပါအောင်ခင်ဗျာ